ဒီ comment လေးဖတ်ပြီးတော်တော်စိတ်ထဲမကောင်းဖြစ်သွားပြီဗျသူတက်ဆိုးတဲ့ main ကလေးလည်းအများကြီးပဲဒါပေမဲ့ကျွန်တော်ဒီကနေ comment လေးကျွန်တော် reply ပြန်လိုက်မယ်ဆယ်စုနှစ်တစ်ခုတည်းတဲ့ရောက်ခမတာဝန်ယောက်ျားတာဝန်တွေတဲ့သားသမီးတာဝန်တွေကိုတဲ့ကျွန်တယောက်ထက်ဆိုးတယ်တဲ့နေခဲ့ရတယ်တဲ့ကိုဘွားကိုမိဘကိုတစ်ချက်တစ်ပြားမှပေးဖို့မပြောနဲ့တဲ့အချိန်တိုင်းကိုမိဘကိုမိသားစုလည်းထားပါကျွန်တော်အောက်တွေဆက်မပတ်ချင်မပြောချင်တော့ကျွန်တော်ပြောပြမယ်ဟာအတိုင်းအမှန်တိုင်းပြောပြမယ်နော်ရောက်ဖရတ်အဖြစ်သတ်မှတ်ထားတဲ့အထဲမှာသဘောပေါက်လားရောက်ခရီးရောက်ခမရဲ့တောင်ဝန်နဲ့လှုပ်ပေးသေးရမလို့ main ကလေးတွေကလေသူတို့တော့မှကိုမိဘရဲ့ခစ်မတ်မလုပ်တာကိုကဘာလို့သူတို့မိဘရဲ့ခစ်မတ်လုပ်ပေးစရာဘာကြောင့်ရဘာမှလုပ်ပေးစရာမလိုမလုပ်ပေးနဲ့အကောင်ပြောတာဟက်အတိုင်းပြောတာယောက်ျားတော့မှအိတ်ပေးပြီးရင်ရပြီမွေးရတဲ့ခလေးနို့သူကတိုက်ချင်တဲ့နေရာတော့တိုက်ခိုင်းအဲ့လိုကောင်မျိုးတွေကိုခလေးရှိတယ်မလားခလေးတော့နို့တိုက်ပေးစရာမလိုအလှပြတ်တယ်နို့တိုက်ရင်ကျွန်တော်မျက်လုံးနဲ့တွေ့ဘူးလားပြောကျွန်တော်မိခင်ကျွန်တော်ညီအငယ်ဆုံးကကျွန်တော်ထက်73နှစ်ငယ်တယ်ကျွန်တော်ကောင်းကောင်းမှတ်မိတယ်ပြောကျွန်တော်အမေနို့တိုက်နေတဲ့မျက်လုံးကမျက်ရည်စီးကြအမဘာဖြစ်လို့လဲမိတဲ့ခါကျနင့်ညီကိုက်လိုက်လို့တဲ့နို့ဆိုနေတဲ့ခလေးကမိခင်ရဲ့နို့ကိုက်လိုက်နာကျင်မှုကမျက်လုံးထဲကနေမျက်ရည်ပါကျအဲ့တော့အလှပြတ်တယ်အသားနာတယ်မွေးထားတဲ့ခလေးကစားဒီကောင်ကြိုက်တဲ့နေရာမှာတွားနို့မဝယ်ပြီးတိုက်ခိုင်းမို့ခလေးတိုင်းနဲ့ထိန်ကန်အဝေးလျှော်မိဖို့တဲ့ခစ်မတ်အဝေးဘာမှလုတ်ပေးစရာမလိုဖရက်မဟုတ်သိလားဗာလဲဖရက်မဟုတ်ဘူးအဲ့ဒါတွေကမလုတ်ပေးနဲ့ခစ်မတ်ဘာမှအဲ့လိုကောင်မျိုးတွေခစ်မတ်မထိုက်တော့သူတို့မိဘတွေပို့လို့တော့ဆိုးသွားဘာမှလုတ်ပေးစရာမလိုအမှန်တိုင်းပြောရနော်ဖရက်အဖြစ်သတ်မှတ်ထားတဲ့ထဲမှာရောက်ခရီးရောက်ခမောက်ခစ်မတ်လုတ်ပေးရမယ့်ဥစ္စာမပါဘူးကုံပြောပြီးဘာတော့မပေါ့လဲမွေးသူနဲ့တူအဲ့ပြီးရတာတို့ခလေးတော့မှနိုးမတိုက်ချင်မတိုက်လို့ရတယ်သူကသူသွားတိုက်ခိုင်းအဲ့ကလေးသူကသူထိန်ခိုင်းသူတမိုင်းသိလားအဲ့တော့အရင်မနှုံနဲ့အရင်မခံနဲ့အဲ့လိုကောင်မျိုးတွေကိုအဲ့လိုဆက်ပြော့တခါတည်းဘယင်မလို့ပြောကျွန်လုံးဖူးလာတာမဟုတ်ဘူးငါကျွန်လုံးမလုံးနဲ့ငါအမေတွေငါမိဘတွေငါ့ကိုဘယ်လိုထားလဲငါအိမ်မှာဘယင်မအဲ့တော့ဘယင်မလို့ပဲနေသိလားအဲ့လိုကောင်မျိုးနဲ့စပါလုံးစရာမလိုခက်မလည်းလုံးစရာမလိုသူပြောလိုက်မယ်အဲ့လိုကောင်မျိုးတွေပြောလိုက်မယ်ယောက်ျားကျင့်နေမှုရမှဂျန်နတ်ဝင်ရမယ်ဆိုပြန်ဖြေလိုက်မိမမကျင်နဲ့လည်းရှင်လည်းဂျန်နတ်သွားဖို့မရှိဘူးနော်ရှင်လည်းဂျမနဲ့တူဂျဟန္နမ်လိုက်ရမှာလို့ပြောသဘောပေါက်လားမခံနဲ့နော်ယောက်ျားကျင့်နေမှုရမှဂျန်နတ်သွားမယ်လို့ပြောလို့ရှိရင်ပြန်ပြောလိုက်မိမကျင့်နေမှုမရဘဲနဲ့ဂျန်နတ်ရမှာလားလို့အဲ့တော့ငါဂျဟန္နမ်သွားရင်ရှင်လည်းလိုက်ရမှာလို့ပြောစဘလုတ်တယ်ဆိုတာအတိုင်းသာရှိတယ်အဲ့အတိုင်းသာကြော်သွားရင်ကိုကအသုံးမကျလို့မဖလို့သိတယ်မလားဘာအသုံးမကျလဲသိတယ်မလားအေးအဲ့ဒါအသုံးမကျလို့တကယ်နာလို့ပြောတာအဲ့လောက်ထိအသုံးမကျဘူးလို့အဖြစ်မခံနဲ့သိလားသူပြောတယ်မလားရောက်ခရီးရောက်ခမတွေဘာတွေညာတွေတော်တော်များပြောချင်တော့ပေါ့ဗျာမိဘနဲ့ပတ်သက်ပြီးသိတယ်ရောက်ခမနဲ့ပတ်သက်ပြီးမသိဘူးအခုလို့လှုပ်လို့ရှိရင်ပြန်လှုပ်မခံနဲ့ဟိုရန်တိုက်ပေးတာမဟုတ်မြောက်ပေးတာမဟုတ်နော်အကောင်းပြောတာစဘလ်မှာအတိုင်းတာရှိတယ်ဆလာမူအလိုင်ကွမ်ဝရဟ်မတ်တူလာဟ်ဝဘရကာတူတကယ်